အားလုံးပဲမင်္ဂလာပါဗျ။အော်ဒီယိုပိုင်းစုံနိုင်မှာကြိုဆိုပါရစေ။ယခုတစ်ခါဖတ်ပြပေးမှာတော့ဆီယမရင်ရင်တို့မန္တလေးရဲ့တိတ်ခါဆိုတဲ့ဝတ္ထုတို့လေးပဲဖြစ်ပါတယ်။အားပေးနားဆင်ကြပါဦးခင်ဗျ။သူတို့အင်္ဂလီကချောင်းကပါအဆက်မှာဖြစ်သည်။လင်မယားနှစ်ယောက်တည်းဘဲတအုပ်နှင့်အလုတ်ရှုပ်ခြင်းလဲရှုပ်နေရသည်။ရာသီပေါ်တိနံဆိုင်ကဲများဘူးစင်များအောက်တွင်အလုတ်လုတ်နေသောသူတို့လင်မယားနှစ်ယောက်ကိုလည်းတွေ့နေရသည်။အေးအေးချမ်းချမ်းစကားပင်ကြဲကြဲမပြောကြ။တာဝန်ရှိရက်ွက်လူကြီးကကင်းဆိုရင်ဒီလူစောင့်လိုက်တာမနဲ့9နာရီလောက်ထိသူများလိုညတဝက်နဲ့ခိုးပြီးအိမ်ပြန်သွားတာတွေလည်းမရှိဘူး။အတော်အေးတဲ့လူဟုမှတ်ချက်ချသည့်အထိသူနေထိုင်မှန်ခဲ့သည်။ဘူးစင်အောက်ရှိလက်ဖက်ရည်ချမ်းအိုအစင်တက်ထားတတ်သောဝါကွက်ပစ်ကလေးပေါ်သို့ပထမဆုံးအလေလာရောက်သူမှာဗေဒင်စရာကိုစိန်တာဖြစ်သည်။ညညကင်းတဲ့တွင်စကားဝိုင်းဖွဲ့ပြောကြရမှတခွန်းစနှခွန်းစခင်ခင်မင်မင်ပြောဆိုပြီးသည့်နှင့်စကားဖောင်ဖွဲ့တတ်သောကိုစိန်တာကသူအင်္ဂလိပ်သို့အလေလာခြင်းဖြစ်သည်အလုံးနှင့်လက်မပြတ်သောသူမိန်းမကအိမ်ဘွားမှလှဲ့ကြည့်ယုံနာကြည့်သည်ကိုပြစ်ပေးနှိဖြနေသောသူကကိုစိန်တာပြောသည့်မဟာဗုဒ္ဓတရားတွေကိုနားမလည်သလိုအင်းပင်မမှန်မလိုက်သူ့လှုပ်ထဲကိုသာသူစိတ်ဝင်စားနေသည်နောက်ဆုံးမှာတော့ကိုစိန်တာခမလေတဖြူဖြူဝါကိုပြစ်ကလေးပေါ်တွင်အိပ်ပျော်သွားသည့်အထိနေဝင်ကနေ့မှကပြားကရနိုးလာပြီးအဲ့လိုကောင်းလိုက်တာဗျာခမရနေရလေးတော့သဘောကျသွားပြီခဏခဏလားလဲမယ်နော်ဟုနှုတ်ဆက်သွားသည့်ကိုစိန်တာကိုအေးအေးဆေးဆေးပြုံးပြရင်သူကြံရက်ခဲ့သည်ဘူးစင်လေးရှိရသောတတိယမြောက်အခါဖြစ်လားလဲပြီးတော့ကလားအိပ်ပြီးတော့ကဧည့်သည်တယောက်ပါလာခဲ့သည်လူပုံချောချောတတရရဲ့ဧည့်သည်ကိုမျိုးနှင့်ကတ်နေသည့်စီသာရွာမှចောင်းစရာကိုဘားကျော်ဟုမိတ်ဆက်ပေးသည့်အခါသူကခေါင်းငိမ့်ပြသည်ကိုဘားကျော်ပါလာသည့်ထန်းလျက်ခဲနှင့်အကျော်များထည့်ရန်ပကံများနှစ်ချက်သူမိန်းမကယူလာသည်လက်ဖက်ရည်ချမ်းပကံလုံးများကိုခက်လန်းလန်းရှိရေအိုးသို့ယူသွားပြီးထပ်၍စေသည်ရေနွေးချမ်းကရဲသို့ရေနွေးဖြည့်ပေးသည်အင်းရှင်းမအလုရှုပ်နေသည်ကိုသူငေးကြည့်နေသည်စားကြပါဗျာအကုန်လုံးစားရအောင်ဝဲလာတာပါကိုစိန်တာပြောလွန်းလို့ခင်ဗျားတို့လင်မယားသဘောကောင်းမှုတွေကိုကြားပြီးနားလဲကျင်စိတ်ပေါက်လာတာကျွန်တော်တို့လာလို့အလုပ်တွေရှုပ်ကုန်ပြီထင်တယ်ကျောင်းဆရာကြီးစကားကိုအလုပ်မရှုပ်ပါဘူးဗျာကျွန်တော်တို့ကကြွေးရမယ့်အစားခင်ဗျားကဝဲလာတော့အာနာနေတာဟုတ်သူကအာနာပါနာပြန်ပြောသည်အာနာစရာမလိုပါဘူးဗျာခမရရဲ့ဘူးစင်လေးကိုကိုစိန်တာကတိတ်သဘောကျနေတာဗျ။လောက်ပါစားပါခမရမိမကိုလည်းခေါ်ပါဗျ။အဲ့ဒီနေ့ကចောင်းဆရာနဲ့ဗေဒင်ဆရာစကားတွေဖောင်ဖွဲ့ဖောင်ကွဲအောင်ပြောကြသည်။သူကနားထောင်သမားတသက်။တခုတော့ရှိသည်ခြံနောက်နှင့်ချင်းမောင်ဆိုင်ရန်မြေပေါင်ဖို့နေသောအလုပ်ကိုတော့ရန်နားထားလိုက်ရသည်။အာနာပါနာနဲ့အကျော်စားရင်သူထိုင်းနေကြရသည်။ပြန်ကားနေတွင်ចောင်းဆရာကတော့မဲ့ပြောကိုလူချောင်းဆက်နဲ့ရာခင်းနဲ့ဘူးစင်နဲ့ဒီနေရာလေးတော့ကျုပ်ဖိဖြစ်သွားပြီစနေတနင်္ဂနွေနေ့တိုင်းလာမယ်ဗျာဟုတ်သူ့ကိုပခုံးပုတ်ရင်ပြောသွားခဲ့သည်သူအေးဆက်ဆက်ပြုံးနေသည်နောက်တစ်ပတ်တနင်္ဂနွေနေ့သို့ရောက်တော့ကဆိုင်ကယ်တန်တဖုံဖုံကြားရပြီးဖုံတထောင်းထောင်းထနေသည်သူမိန်းမကလည်းအိမ်ဘွားကထွက်၍ပါဇက်ဟောင်းသာဟနေသည်ကျွန်တော်တို့လာပြန်ပြီဗျဘူးစင်ဘေးတွင်ဆိုင်ကယ်ရပ်သွားသောသုံးယောက်စီသည့်ဆိုင်ကယ်ပေါ်မှဆင်းလာသောကိုစိန်တာကအရှင်လန်းအော်လိုက်သည်ကျောင်းဆရာနှင့်ကိုစိန်တာ၏လက်ထက်တွင်ပါလာသောခောက်ဆွဲကြော်တို့များဟင်းတုပ်များကသူမိမလက်ထက်သို့ရောက်သွားသည်ဆိုင်ကယ်စီးလာသည့်သူကနေကမျက်မှန်ကိုဟန်ပါပါချွတ်ပြီးဆိုင်ကယ်ပေါ်မှနောက်ဆုံးဆင်းလာသည်သာထိုင်ကိုလာမောင်ကျုပ်တဖဖပြောနေတာဒီနေရာလေးပေါ်ဗျဒါကြောင့်ခမ ्या ကိုခေါ်လာတာပြို့ရာခင်းရှင်ကြီးရဲ့ဒီဆရာကဒိုင်လေးနာမည်ကကိုလာမောင်နဲ့တဘောလဲကောင်းလက်လဲပွားအရန်လဲဖော်ရွေတဲ့လူဗျခမ ्या တို့ခြံကလေးအကြောင်းပြောပြပြီးကြတဲ့
ခမရိုစီလာလဲခြင်းနေတာဒီတိုင်းလာရမှာအားနာလဲဗျာဆိုပြီးခမရိုလင်မယားအတွက်စားစရာတွေဝဲလာတာကြည့်တော့ကျောင်းဆရာကစကားရှိပြောရင်ကြော်ဖို့အိတ်ထဲမှာပလင်းတစ်လုံးကိုထုတ်လိုက်သည်ကျော်နီဝါကအရှက်ပလင်းသူမျက်နှာကိုတစ်ချက်ကြည့်ပြီးကိုလိုလဲလှုပ်တတ်တယ်မဟုတ်လားလာပါဗျခမရကြည့်လိုက်ရင်အလုံးနဲ့လက်ဘယ်တော့မှမပြတ်ဘူးတရက်တလေလေးတော့နားစမ်းမှာအပန်းပြေပေါ့ဗျ ကိုစိန်တကလက်ဆွဲခေါ်၍ဝိုင်းမှသူထိုင်လိုက်ရသည်နိုင်ငံညောဝတ်သားတို့ငားမုံကျော်မြေပဲဆန်စသောအမီးများကစုံလာသည်သူလဲတစ်ခွက်တစ်ဖလားမောမိသည်ပဲဝိုင်းကဆိုပြေးလာသည်သူကနားထောင်သမားတက်တဲ့ဧည့်သည်တုံယောက်ကမူစကားကြီးလူပြောနေသလားအောင်းမေးရအောင်စူးညံ့လို့နေသည်ပကံချပေးခြင်းတို့ဖြင့်အလုံးရှုပ်နေသည့်မိမမျက်နှာသည်လဲ ဖြင်းကြီးနေ၍လှုပ်ရှားမှုမှလည်းတွက်လက်နေသည်ခောက်ဆွဲကြောင်းနှင့်ဟင်းတုံများ၏တံမိုးကကြီးလာသည်ပဲတနေ့အလုပ်ပြတ်လဲမတက်နိုင်တော့သူသည်လက်ချောင်းထဲသို့စီးဝင်သွားသည့်ဂျော်နီဝါကားကိုရာသာခံရင်းဝတ်သားတစ်ဖက်ကိုနှစ်သိမ့်စွာဝါနေသည်မြို့ကလေးမှရှိနေစဉ်တွင်ကိုလမောင်ကနနက်တိုင်းသူ့ကိုဆိုင်ကယ်နှင့်လာခေါ်လေရှိသည်စုံစည်းရန်လက်ဖက်ရည်ဆိုင်တွင် เจ้าเสียเปรินเสียโรนี่ส่งญาติเบปลาตาเนี่ยละเผยตอกจาติตูอ่ะอ้านาอยู่ไม่ไล่หลู่จองยินตอกคาโกละหมองอ่ะจนอก็15ရက်တခါလောက်ခီးထွက်ရတဲ့သူပါဗျပြုစုပြရစေဟုပြောတတ်သည်ဘာမှနားမလဲတော့ခက်ထုံထုံခက်အာသူ့မိမ့်မပဲโกละหมองอ่ะတိတ်တဘောကောင်းတာပဲเนาะဟုပြောလေရှိလာပြီသူကတော့အပေါင်းသင်းများကိုအားနာမှုနဲ့ ငြိမ်သက်နေစေကိုလမောင်ယူလာသည့်လက်ဆောင်ပစ္စည်းများကိုငင်းပယ်နိုင်မှုမရှိတော့ဘဲလက်ခံနေစေကာလာများကိုဖျက်ကျော်လာပြီးသည့်တစ်နေ့တွင်ကိုလမောင်သည်ဆိုင်ကယ်ပေါ်တွင်ခက်ငယ်ငယ်ကောင်မလေးတစ်ယောက်ကိုတင်၍သူ့အိမ်သို့ရောက်ရှိလာခဲ့သည်အခြေအနေကိုမှန်းဆပြီးသူ့နှစ်ထင်းနှရင်တို့တွင်သွေးများတစ်ဖင်ဖင်တိုးလာခဲ့သည်ပြုံးပြင်းနှင့်ဟင်းတို့များကိုဆွဲ၍မိဖို့ကြောင့်သို့လျှောက်သွားပြီးသ
la mao yi pain so pain ne mu kaum ma le yi shak ko shak kan myan na be tu ko chao chao yon yon hlan chit daw tu mai ma yi a thait talan myan na lo cha twin tu a zai the khan tha ya da lo ba dan ma ma thwet nai phit ni di ko la mao nga aim ba wa ma tu ko hlan chit mai ta chat sat bi chan lo aim ne ma ta nai lo saka pyo mae byo na he ni ma so bi tu ko taman nga san nga thmin za yi daw aw pyo twa ga kaum ma le lek ko swae bi aim ne tu wan ya pyaw kwe twa ti thi tu chao yauk ti yauk lo ngain tat ni se tu mai ma ga che phwa phwa nin bi bu sin aw shi tu na ma la thain ti tu ma myan na ga phyu yo le shi ti tu tat pyin ta chat cha lai ti a twe ri ga a tait ka la ko pyan yauk twa cha ti ko la maung yi ya yo mu mya lat saung pisi mya အစားတောက်များထိုရာတို့ကသူတို့၏ပိုင်နယ်အတွင်းသို့ပိုင်စိုးပိုင်နယ်ကျွလွန်လာသောကိုလာမောင်၏လောရက်တွေကိုသူ့ကိုမဟန်တားနိုင်အောင်ကြိုတင်စည်းရုံးထားသည့်လက်နက်များပဲလားသူတပ်ပြင်းတစ်ချက်ထတ်ချလိုက်မိပြန်သည်မျက်လုံးကချောင်းဆက်မှဘဲတအုပ်ရာခင်းများစီသို့အကြီးရောက်သွားသည်အေဂျင့်သည့်အိနီယာလေးတွင်သူတို့လင်မယားနှစ်ယောက်ဆင်းရဲပေမဲ့တိတ်ခါရှိရှိနေထိုင်ခဲ့ကြသည့်သူ့နေရာလေးကိုစားတစားဝင်ရောက်လာတော့အပေါင်းအသင်းတို့ကသူမနစ်ချိုက်တဲ့အလုပ်တစ်ခုကိုလုပ်နေပြီသူဘာလုပ်ရမလဲရုတ်တရက်သူမိမဘက်လှည့်လိုက်ပြီငါကိုလာမောင်ကိုနောက်မလာနဲ့တော့လို့ပြောလိုက်တော့မယ်သူမိမကသူ့ကိုမျက်လုံးကြီးပြူးကြည့်ပြီသူချွေးထားတာတွေခဏခဏစားနေရတာအားနာစရာတော့သူပါဇက်ကဆဲရေးစကားတခွန်းညစ်ညစ်ပတ်ပတ်ထွက်သွားသည်ထင်သားပဲဒီလိုစကားမျိုးကြားရမယ်ဆိုတာမိမကပင်ဒီစကားမျိုးထွက်နေပြီကျောင်းဆရာတို့ဗေဒင်ဆရာတို့သိရင်လဲဟာကိုလမောင်ကလူတဘောကောင်းလူရရောကြီးပါဗျခမရတို့ဆိုသူကစေတနာရှိပါတယ်တခါတလေသူ့လူဆန္ဒပြည့်အောင်ကုညီရတာဘာဝင်လေးတာမှတ်လို့ဟုတ်မှတ်ချက်ချမိတာဖြစ်သည်ဒါပေမဲ့ကိုလမောင်သည်သူပေးကမ်းကြွေးမွေးထားတဲ့ရရောမှုပေါ်တွင်အပြေးဝအတုံပြန်ခွင့်ရယူရတူပဲ
Tu tao de chè khao lại đi. Say mì tì nhìn dọa phía, chong zè tù xin nghe đi. E chàng dọa nà yu nì chà đi bè đô gù, tao de chong phía mong đi. Bè rì gà, lăn lăn phía phía, ao hì bì loa đi nào tù, chong yu de chào, đông sáng lại kè đi. Cô la mong yi sáng gà, bè chèng bèng thuật dọa đi gù, tù mì tì rò bì. Nào tên nì đi, xin nè nè phía đi. A sò yi à bình, chong xìa gù bà cho yáo nè nè bì. Nghe mấy anh chàng mà cô làm mau nên cô xin đào được à? Thông dân ở đây sang ngày thứ gì nên giao lại cho đi. Hàng pha hàng pha, chè lòng chè lòng rồi cả thằng nhá. Cho nên vác cả bên, mì đâu nhá cô nhá quẹt biểu hiện, mì đủ gì à chỉ để đi hút số cả, chẳng đâu khai với tôi thoát là cái đi. Mà thoát là mì, khá đấy mà, cái mì chè bây giờ người lấy của, mà đây là secret bút bảo đường, anh xin vào đây là tiền thả về cái đi. Chẳng nào cả đâu. Mấy mà xa lực bê lệ mì. Tu sĩ thế, cô la mau dù la ra rùi gù xa yà mà xa công khăn nè bì. Tu, khôn á xa yu mì tu nè tì. Nè bù chê mù, chú rì xuê nì ọng thuật là tì. Nà tù cháu là tù, lù tì yào yì chê gù tùy tà phê, lè chì mì rò tù mấy mà phê nè tì. Bà lè, cô xin thà kà mì chê xì là rè. Hè, ngà bê thà kè bì tà bè. Tu bảo du biến cha về phụ sinh ao tổ sau là cái gì? Cô sinh ra ngã si biểu đi. Cô lu bây giờ mà ông biết mi chứ? Tu u chang chang phiệt đoạt đi. Bạn này tu ho ho đi đi chỉ bi. Chớ nó đi xin cái đó phụ vào mà tiền thắng cái đó. Tu sinh ra mấy phiền này cái. Cô làm mà ngã tu ấy thằng này mà cái gì mi chứ? Bây giờ ông lấy của thâu bi xin cái đó mấy nhỉ? Đã cả rồi, chớ nó mi chứ bây giờ nó. Tu bà má bây giờ mới biết về, quay bị auto ngon chết đi. Ông mà làm gì? Cô làm mong lẽ tuyệt mà mi chết cô, tự tự cha cha chỉ rồi lẽ, tu mi chết mà, tu mi chết sẽ. Tu sẽ sâu toa đi. Cô xin trả nên cô bảo cháu chỉ lại đó lẽ, nhà lông cái lẽ này. Tu tặng cô chú ta ông tự tự cha cha thêm về biểu đi. Thì khắp ông già này anh đi, khắp nhà đồ chơi à ông. Thế thì cha cha hỏi đi xí kia phụ bảo cô, mẹ thấy nhà tiền thắng bê cái đó bà bia, đi lộp chứ bà lên mẹ, mi chết cô dù bị cô la mỏng ngã, ai thấy cô giống thêm mi đạp chứ bà lên mẹ, tu sĩ cả sống tiền cô la mỏng ngã, ông cái này thay nhà đi, tu miền nam mà sầu chi nề là đi, mấy anh ngã cô mi chết khổ lụp bia là, không bảo bia, má thêm mi để xô ra chết đã bà đấy, cho nó lên, thế thì cha cha thắng cái lụp bà. Hoa là ngã mi chết mà ngã mi chết quá. Cô la mao đào tạo được chỉ biết bao lai việc, mi chết cái này mi vào truyền lệnh đoàn thì cô tu nghệ chỉ để mi đi. Cô la mao cô biết bao ác nhân lâu nhiều biến vật đi. Thì mẹ cô lu mi chết lâu nè ba phố mà mất đàn mu. Cô lu lu về chăn chuyện mi cái này sa chi ông. Ta cô mi chết, ta với mẹ cô lu lu chuyện giúp ta lại. Chấp nhận số sang ngày bắt đầu đại việt, đại gia mong thuật toa đi. Tu cháu yêu phi việt cha này cái đi. Cô la mong như sao cô tu mới chế ba này. Anh mang được cái tu mới chế phi cháu, tu về lo tất để bia mà mất đi. Tu mới mà cả, biểu bia bia sao là đi. Cô sinh ta cả, cô biết bảo anh ta nhỉ, nhỉ nhỉ nhỉ. Cô la mong nó xây số toa bi, đâu cả về. Đi lưu á, lưu bháng xây đồ bạc. Khám nhá lê bạc hậu tà bê. Mì chết lòng bà lạc phô tàn lô lê. Mì xuê bàng tên ngạc phô tàn nê bạc. Tòa bì, đi lưu lạ rõ mạm hô phù. Cô xây náy xa ká gô, xây nhìn nhu dọa ná thảo yên xa ká bèo chinh xây công khán dọa phê lê thuật lạ kè tì. Thô nê nhá gà, tà lưu lưu tà lê nê phê, tù ếch mạ bèo. Xây đuý hạ đuý đặc khu á. Ồ, mì chết gô gô lạ mạo ngạ. Tu hà lộ bèo lô ngạ, ngà nhé nè lạ yên bèo tà nà phía mạm hò phù phù, trùy mì tì. Nào đọc kà, ngà gà gòng tì khà hò tàn mù thà rè. Ngà lô lô xin yà tàm nhà mà, yô tà rè gòng tì khà gà lùi lô bà mạm mạch bù. Tu hà tù xì xô chèn xô mạ xô chèn nì, ngà gò lạ mạng ngô xin bèo lạ mì rà, mạ nè hù trùy mì bèo tì. Thà bè mè, gò xin tà nè gò bà chò gà. Mì chì tà lô ngô bèn, nhìn tì tù hù miên tòa rò mạ bè hù trùy mì bèo nọ. Tu mong chân nè gà đi. Khá anh lô, mà nè khen cô lá mong là phải dành tòa bộ lá khó mầm hốc sổ yê, tu nè miên ông ấy nè gà đi. Đ
Tabime Karain Janija Sange than the Pompongo Chayabi, Golamango, Pyongpipi Mianapi Tuyado, to an Odadi, Golamanga, a Piaya Michigligo, a town emma, Tolidi, Joe Michiga, Ama Majangera Bia. Popo Baba Pionito Golamango, to Sapia Labia Ginidi, to Sakatacon Biabo, Chidon Charon Pine Bima, so may we. Michi Michang Ere Jango, Cosain Daro Kuba Choroko, Piobia Lao Mia Gula Manga, Melon de Pep, Benadi Pajang Levia Chinoka, a pounding o Tambo Tavarevia Chinoko, Michit alone, Ninda de Lulu, Tendama, Tesu Yene, Tajamova Two Domans Gas on Dream, Gula Mang, Kahaha de Cheyi D. Bama of Yamabio Gula Mang is sang a note, two bala de Yumian doca, the pay is and when Jamin Nijado, Cosin Dan and Kuba Joga, Dan or Pinijadi, Hamabia to Wentanadi, the pay majadi, Sakariga, Medicon Piotacon, Dong Yam Yoyo, Pinijadi, Holu Niagaro, Gula Mango, Toto the Porta Giri Lulu, Tinijamabe, Kana Jalo, cigarette Dowin, Gula Manga. Vijay Tochema, a Pimango, Dijama, who do in Lapayo, Pipijin, you chanity. Tosin Gola Manga, do Lapayego, Lessa Dalidi. Secret Buma, the late night you no camp yardwin, Dalidi. Do Yenkong's up his song genizin? Gola Manga, a town lemma, ye go with sonnet, Mimala Lebo, Mijay and the young Lego, Pipijin, swear towage, Chilidi. Biao Mira Kline do. Gidata and Dodogle, Trapoladi. Duga, Dan or Saina do, Taylanze Winlaze, Gola Manga, a tape met the Hinhin Yin. Manejaga, well, I yarele, Marangaya payare. Cast me a posa kainayin, Sendure, Mialon Lubia. Dumia lonely, Piagane, Pietwadi. Yana the Kulone, the Shane Shane Buladi. Du Mialin Tatamiari. Gula Mondi, Mandiago, Shemabiaon Damaga, do eat Saint Yamuva, Pinin, Didi Jaja, Taman, Soga, Libidi. Nadina Pago, Chichipa on Somi, we met, a Chemi Sego, Tainan Nandi. Chaganel let Twella Jendrin, Gula Mong eat a Hinhin Yidanga, Jogga Balaga Didi. Tony de Nilo, do Yan Pauque Negadi. Gobi Alma Janito, Michipiagalego, Gau Yue, Chowneto, Dota de Gi, Picha Lady. Do ye Pabiaja Audrin, Mejiri, Pagane, Pagane, Rinsen Gondi. Do Papi Ladalehu, Do Mimagam, Meye. Do Ale, Piomabia, Manessa Le Massa. Nene Salma, Do Nene Sabi Dwabi, Gobi Baldwin, Lenny Lady. Do Mimaga, Cayon Naga Labi. Tinik Kinjare, Sequelugia, La Piotare. Do tapian the chat chalidi. Lenny yama talidi. Tininale, Dota Pillo, Ama Biome to do. Genema, Twatai Niyama, Kama de Rehu, to do it. Yechu, Nasa Sayen, Nene Piedwado, Dota City. Gendado, Dwa. Sonsia, La Paye Sango, Pia. Sign Edwin, Tiny Dog, Gula Mango Mendoca. Mingwe Udolo, a nyon de lulu de ladi. Geneto yaw de ti, dota matenai. Gene yaw de ne. Gene outwin si tato, ten on yrigo. Mini on tui tato, ten quare de ma yine, de quang quang quare odi. Tu dota amia outwin, ten on yi, ten bao chan, pietuazadi. Di roma, genuo satayen, say nene pietuadi. Gene wadwin scabio worry, yaw ne javi. Nikonan, the carpio than a jani yadi. Do the carpio jin ze machi yi. Genuo nama satai negati. Genuo surodi. The shushu de sheshe than we ni ladi. Blonsi patidically we go chinese. Narema can ne bega the car than a win lave. Do na sight tomiti. Oh, Michiko chat hababia. Come yaga palo, a te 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 de ni ya le. Lantaka, Piataka, then. Major the loan at same much chayale to reshire, eh, bia.
ပင်စရာကိုစိန်တာအတန်ဟိုရခင်ကလူပေါ့ဗျာအပေါင်းသင်းမရှိလို့ကျွန်တော်တို့ကိုလာမောင်တို့ကကျွေးမွေးပေးကန်းနေတာသူကဒီလိုဗျာဘေးကရင်ွေးဦးကပွက်ပွက်ဆူနေပြီသူစိတ်ကိုမထိန်နိုင်တော့အတကုံလှုပ်ထားလိုက်မိပြီထင်ကွဲတမအကိုမြဲမြဲဆုပ်ကန်၍ကင်းနေရှိမှာမာမာရက်လိုက်သည်သူ့ကိုမြင်တော့ကနှလုံးပြွေ၍ကိုစိန်တာကထိတ်ထိတ်လန့်လန့်ပြောသည် ခမရှိနေတယ်လားအစိုးရစကားများသည်ကိုစိန်တိုင်းနောက်ဆုံးစကားများဖြစ်သည်ခဏကြာတော့ကသူသည်သွေးဆက်ဆက်ကြနေသောဓမ္မကိုစိန်ပြေနှစ်ပြေဆုပ်ကန်၍စုံစည်းရလက်ဖက်ရည်ဆိုင်မဲ့သို့အေးအေးဆေးဆေးရှောက်သွားခဲ့လေသည်အဲ့ဒီနေ့ကမိကျအပြာလေးကိုခမရခပုံးစားတန်းကထုတ်ပြီးစီးကရက်ဘူးပေါ်မှာတင်ပေးခဲ့တာကျွန်တော်မြင်ပါတယ်ဒါပေမဲ့ အငင်းခုံဖြစ်နေတဲ့အချိန်မှာကိုလာမောင်စိတ်ဆိုးမှဆိုလို့ကျွန်တော်မပြောရခဲ့ဘူးသူ့ပေးကမ်းမှုတွေကိုကျွန်တော်လဲမလွန်ဆန်နိုင်ခဲ့ပါဘူးဗျာဒီအတွက်ကျွန်တော်ကိုခွင့်လွှတ်ပါဒီကိစ္စခမရမမဟုဆိုတာရယ်ကိုလာမောင်ကလဲထပ်တလဲလဲစော်ကားနေဆိုတာရယ်ကိုရုံးတော်မှာကျွန်တော်ထွက်ဆိုပေးပါမယ်ကျောင်းဆရာကိုပါကျော်ကဝမ်ပန်တနဲ့လာပြောတော့ကသူကဘာမှပြန်မပြောပဲခေါင်းကိုအသာရရန်ခါ၍အေ
ဒီလိုဖြစ်ပြီးတော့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